มิงลาวาเช่ทริสซาพัดเดซีซิงกันในจูซูไลปาร์เร่จะมาการ์ดีซีซิงกูตินเซปปี้ตามแม่มิดิจามาจะมาใครเป็นเวอร์ชันโอเคว่าที่นี่การ์ดีฟีบายเนสเซ่บ่เนาะเนสเซ่มาทว่าลายเลยที่เซตินซาริกาเลยกูยาวเนบิสโรดีมินาพงเซตินลีบ่เนาะมาเราพับยามาพี่เด้ดีมินาพงการ์ดกูดูยามาลังเงียนี่อ่ะนั่นมาพี่นี่เลยกิซาร์ตคู่บ่เนาะถ้าการ์ดีซาวด์วิ่งงานเนบิโรกูถ้าจะอุดหนุยาที่อยากลาเรื่อยใช่ไหมกูเลยชิพมาค่ะเอ็นนี่นุยาที่อุดบ่เนาะไอ้ตัวที่มาตูเต้นท่าเลยเขาสิ่งก็จะยิ่งมาในงานที่ตานั่นมาเลยกูจะไปตัวมันนี่ปูจิงก็ที่ตาตามยันเต้นนี่วิโรบ่เนาะยังงมยุยนี่ปูจิงก็รอต้องสักคนที่กรีซินิกรีที่ยันเต้นลานี่สุดยอดพิธาราบ้าที่เอ็นนี่นุพิเศษจ้าวที่มูลวัตถะก็เลยทุบยันท่าได้ชีเออร่าเราที่ยิ่งมาในงานปูจิงก็ไอ้ยันเนี่ยจีเทปบ่เนาะชาวเสียกันน้องตุ้มปูวิ่งปูเมย์สูบวิ่งเปลี่ยวท่าอะไรเลยชีเลยข้าจะถ้าก็เนี่ยแกอยู่ใส่กางเกงชีเนี่ยคือว่าน่ะทีนี้สูเลยนี่นี่จานมีจ่ายว่าน่ะเปลี่ยวทีมีจ่ายเรียนนางมาก็ปูวิ่งปูแต่แต่นี่ท่าชีเลยข้าจะแล้วที่ยาที่อุดุเนี่ยปัตตาบิลูรีปลุ่มอยู่ถ้าหาสาตานี่ต่างเป็นนี่จ้ามเลยสุดาเราคืออยู่ใส่กางเกงว่าถ้าเราที่ที่ดีเลยบางก็มีนักพงนี่เนี่ยเต้นท่าพี่เด้เปลี่ยวที่เซเว่นทีว่าน่ะเซเว่นทีมาก็ดอทีติดติงกาบ่เนาะติดติงกาเกจิไม่ไปยานี่สกามาภิยอเดสิตากะตะนันเนปิดแต่ด้วยอมูตาตะอูทะยานยาภิยอเสยงมาตีซ้องตวาเลยสุเรตะเดนมาอะกุดีมาจ้าเนียะตะเดนนี่ยาสุโลชิยดีสิตาริเยรีเนี่ยปะตะนาผิดจาเลยบ่เนาะผิดปะตะนาผิดแต่ชิมมาตรุมาเล่นแน่ชีเยเล่นแน่ชีเยด้วยดีโลเล่นแน่เนอล่วยตะกูบ่เนาะดอตาลาปิดทับไล่ภิยออะลุตีซ้องมาไอ้ยะตาริเลยอ้ายชีเนี่ยဖြစ်ပါတယ်ถ้ากูတော့ดีตะเมรอมาบ่เนาะดีตอนนั้นเป็ดแต่ตะแจกกูบ่ตําเลยก็ตามชื่อตัวก็แล้วสิอุบริยะอาชีพอยู่ตามเลยสุบิ๊ดดิมาပြောท่าเลยเนาะโอเคแล้วทุกคนจะพี่เมียมาบ่เนาะพี่เมียมากามาก็ดอมะนี่ตรงก็ผิดตัวได้หานี่บ่เนาะถ้าตอวินซันนามาผิดตัวได้ลุงเงยชิงๆโอเคบ่เนาะถ้าตรุดีเยมาပြောท่ายาสุฉึกกูตูนี่กูပြောเลยยาเนาะဒီမှာရေးထားတာတော်ဝင်ဆန္ဒမှာအဲ့မျိုးသမီးငယ်တူကိုလူငယ်တူကဓာန်ဖြစ်ထိုးပြီးတော့ထွက်ပြေးသွားတယ်ဆိုတဲ့သတင်းပေါ့နော်အဲ့ဒါထဲတက်ဆက်တယ်ဒီပြည်မမာပဲတင်ထားတဲ့သတင်းတစ်ခုရှိတယ်အဲ့ဒါကြတော့အမျိုးသမီးတူကိုတဲ့လက်ထက်လူကြောင်ပြောရတာနဲ့လက်မခံတဲ့အတွက်အမျိုးသမီးကိုဓာန်နဲ့ထိုးတက်ပြီးတော့အမျိုးသားကသူ့ကိုသူအစိတ်တောက်ပြီးတင်ချောင်းကြံသွားတယ်ပေါ့နော်အဲ့ဒီမျိုးသားကတော့စိတ်ယုံရောက်နေတယ်ဆိုတဲ့ဟာလေးကိုတင်ထားတယ်အခုလူငယ်တွေပေါ့ဟိုဒီသမီးစားကိစ္စအဆင်မပြေတာနေပြီးတော့နော်တစ်ဖက်သားကိုကိုတီလည်းရောက်အဲ့လိုကျူးလွန်နိုင်လည်းရှိရပြီးတော့သူတို့ကိုသူတို့ပြန်ပြီးတော့အဆုံးစီရင်နိုင်လည်းရှိနေတာဖြစ်ပါတယ်เนาะဒါတော့ဒီနေ့တင်ထားတဲ့မင်နဖုန်းသတင်းလေးတွေပါဟုတ်မြမကဒီ8အဘော်နေနဲ့ဒီလီ11ပေါ့เนาะ8အဘော်လေးကိုဖျက်ပြချင်ပါတယ်ပြင်စင်စရာတွေနဲ့မြမပညာကြီးဒါမှမဟုတ်ရင်ပညာသမားအာဘာနှစ်ထိဆိုပြီးတော့သူကတော့ခေါင်းစဉ်တင်ထားတာပါမြို့သားပညာရေးမဟာဗျူဟာတဲ့ငါးနှစ်စီမံကိန်းမှာအစင်းမြင့်ပညာကန္တတင်းယွညွန့်တဲ့အရေးသွေးမြင့်တင်ရေးပါဝင်ပညာရေးဆိုင်ရာပြုပြင်ပြောင်းလဲမှုအတွက်သက်ဆိုင်ရာကဏ္ဍလိုက်ထည့်သွင်းထားတာပါဒီမျိုးသက်ပညာရေးမဟာဗျူဟာကိုတဲ့2016-2019ပညာသင်နှစ်ကနေပြီးတော့2020-2021ပညာသင်နှစ်အတွင်းကိုအကောင့်တွေဖော်ဆောင်ရတော့ဖို့စီစဉ်ထားရလဲဖြစ်ပါတယ်အမျိုးသားပညာရေးမဟာဗျူဟာပလန်မှာဆိုရင်တဲ့အစိမ့်ပညာရေးရဲ့အရေးသွင်းတဲ့သက်ဆိုင်ရာကဏ္ဍတွေကိုတွန်းမြင့်ဖို့ဒေတာတွင်းနဲ့နိုင်ငံတကာအစိမ့်အရေးသွေးကိုမြင့်တင်ခြင်းအစိမ့်ပညာရေးသင်ယူညွှန်တဲ့အရေးသွေးကိုမြင့်တင်ခြင်းအစိမ့်ပညာသင်ကြားခွင့်ဒဏ်ညွှန်ရမရရှိရေးတွန်းမြင့်ခြင်းအဝေးသင်ပညာရေးစနစ်ရဲ့အရေးသွင်းတဲ့ထိရောက်မှုကိုမြင့်တင်ခြင်းတက္ကသိုလ်များအတွက်တဲ့သုတေသနအခြေခံဖောင်ဒေးရှင်းများတိုးတက်ကောင်းမွန်ရန်ဆောင်ရွက်ကျင်းပတဲ့ကဏ္ဍတွေပါဝင်ပါတယ်တဲ့ဒါကတော့ဒီလက်ရှိမြန်မာနိုင်ငံရဲ့ပညာရေးပေါ့နော်ပညာရေးတိုးမြင့်မှုတွေသူတို့စီစဉ်ထားတဲ့ plan တွေနဲ့ပတ်သက်ပြီးတော့ဒါကတော့သူကအိဒါအဘပြောထားတာလေးပါနော်ဟုတ်ကဲ့ရှင်ဒီကမ္ဘာနိုင်ငံများကလေးနဲ့ထားခဲ့တဲ့ရန်ကုန်တက္ကသိုလ်ရဲ့အစင်လားဂုံချိန်ဝမ်နဲ့အတူတစ်ချိန်ကမြန်မာပညာရေးစနစ်ရာဆိုရင်လေဒေတာတွင်းနိုင်ငံများမှာထင်ရှားကျော်ကြားခဲ့ပါတယ်တဲ့ဒါပေမဲ့လည်းအာနာရှင်စနစ်ရဲ့ဆိုးရွားတဲ့တက်ရောက်မှုအတွင်းမြန်မာပညာရေးစနစ်ကလည်းပါဝင်သက်ဆင်းခဲ့ရပါတယ်။အခုလည်းပညာရေးစနစ်ကိုပြန်လည်မြင့်တင်နိုင်ရေးလှုပ်ဆောင်နေတဲ့အခြေအနေတည်းရဖြစ်ပါတယ်။ပညာရေးကဏ္ဍအတွက်တဲ့အစိုးရဘတ်ဂျက်ငွေသုံးစွဲမှုနဲ့ပါနေတာကိုလည်းဒီတောင်းသားတွေနဲ့ဆရာအချို့မညီမျှမှုတွေပညာရေးဆိုင်ရာအခြေခံအဆောင်အုံပါဝင်တဲ့တင်ကြားရေးဆိုင်ရာစံနှုန်းပြဿနာရှိနေခြင်းနဲ့အတူဘွဲ့ရလုံးလက်မဲ့အများပြားနေတဲ့ပြဿနာတွေအထိဒီမြန်မာပညာရေးစနစ်ဆိုရင်ယူရင်းနေခဲ့ရတာလည်းဖြစ်ပါတယ်။2015-2016ပညာသင်နှစ်မှာဆိုရင်တိုင်းနယ်ပြည်နယ်အစဉ်စစ်ဆေးခဲ့တဲ့ပဲခူးတိုင်းဒေသကြီးအထမရန်စာမွေးပွဲပထဝီဝင်မိကုမှာသူကတရုတ်ပြည်သူတမရမြန်မာနိုင်ငံဆိုပြီးတော့မှားရွံ့တဲ့အုံလုံးပါဝင်ခဲ့တာဆိုရင်တော့ဒါလူပြောများခဲ့တဲ့ဖြစ်ရပ်တစ်ခုလည်းဖြစ်ပါရဲ့ရှင်။နောက်ပြီးတော့ဗိုလ်ချုပ်အောင်ဆန်းကိုတဲ့နမောက်မြို့မှာ1915ခုဖေဖော်ဝါရီ15ရက်မှာမွေးဖွားခဲ့တယ်ဆိုပြီးတော့မွေးနေ့အမှန်ကိုမှားရင်းခဲ့တာတွေကလည်းဆိုရင်ဒါဝေဖန်မှုတွေက
ตัวเลือกซื้อว่าเก็บไว้เช่นเข้าไปพี่รอที่มีคนมาไหมเช่นมาเรียกทุกท่านมีคนนี้มาซาลงมาตะปงนี้มาเนี่ยเอาเลยที่ทักยาทายเลยมีอะไรสิไปโอเคตัวดีเราส่งนี่เนี่ยพาเบลท่าเลยสุดมีที่คิดสิ่งมีเรื่องมาซื้อเลยปัญญาเยี่ยชีพามุขแข่งกันนะฮะนั่งเงินนั่งเงินเยี่ยชีชีจุดที่ไหนมุเนี่ยนักเก็ตมิวสิกที่ดีด้วยชีพอะไรที่นี่มีเนี่ยมุขชีพอะไรถ้าจังพิเศษเด็ดพิเศษท่าดีดีกว่าเลยแล้วจะจ่ายนี่เลยเนี่ยที่เอาเอาเนี่ยที่ปัญญาตบอาวันที่สุดเกิดด้วยที่นั่นเนี่ยตัวเลี้ยงมีอยู่ที่พื้นเนี่ยสูบยาเดลี่เลเวนกับเอร่าอวบนี่เนี่ยพบยาทาราพิบาร์เลยถ้าการเลชีปัญญาอีบ้านเราที่ติงยูเดียวนายเลยบาร์เลยมีอายุตัวนี้เนี่ยทั่วยาทายพี่เด็กที่เอ็มอาอากูจบยามแต่เรียนจะคู่กันเลยที่เซเว่นที่ดีดีกับบ้านเนาะที่ปัญญาอีเนี่ยใส่ในหาดีบาร์เลยที่ชีวิตเราจะรอที่ซัมเวอร์มีคนนี้เนี่ยพิจารณาพิจารณาบ้านเนาะที่มาคุยมาคุยมีมาบ้านเนาะถ้ามาเดินเนี่ยแต่สรุปถ้าเดินมีคนเป่าจามูกเลยสัตว์เป็นสิ่งนี้เลยสุดเลยที่นี่บ้าที่พิจารณาเราที่มาคุยได้ที่จะจีที่ถ้ามาเดินเนี่ยสรุปถ้าเดินมาชิดเดินเนี่ยลีเดียบ้านเนาะซัมเวอร์พิสูจน์เลยค่ะมาเลยมีมาพัฒนาในการในสับย่อแต่ไม่พัฒนาพิสูจน์ในที่มีคนเป่าจานในมือชีเลยสุดถ้ามีมาพัฒนาก็อาศัยพิเดียพิลูกเชื่อมาเราไว้จ่าแต่ไม่งานเราส่งพิจารณาสุดที่เท่าเช่ามีคนเป่าเกลือเกลือยาบ้านเนาะไอ้กิจการในปัตตาบีดอที่สิ้นสิ้นนี่เองสูญญาตที่ยาชีสูญญาไม่เปลี่ยวทาร่าวะพี่วัยสิ้นสิ้นยันนี่ไปงานอีสานไปด้วยแล้วมีคนเป่าจามุงเนี่ยปัตตาบีมากุ้ยมิวเนี่ยเยสกันก้ามากุ้ยมิวไม่ถูกกู้สั่งเลยกูแล้วสงสารสิ้นสิ้นยันนี่สาบีลงเลยสูญญาไม่ถูกกู้สั่งพันธะตัวเด็กก็ตัวเอกที่เราชิจงตัวยาเราเปลี่ยวทาร่าวะตัวเปลี่ยวทาร่าก็แล้วแต่สัญญาก็แล้วท่านาดุสงสารสิ้นสิ้นมูลเลยเรามาบ้าไปเลยยงพ่อปากกาพิจารณาที่เจี๊ยปากกาพิจารณาสุขศิษย์ยามีถ้าเป็นแม่กู้เฉยมาเป็นดูเป็นวารีกูเทนเจเป็นวิลเลนยูทูสสวยลูกไม่ยาวสุรามีกูเปลี่ยวท่าเลยที่กูท่านาปากกาเนาะกูนี่เนี่ยเนี่ยเจ็ดดีไหมสุบิยาดีมาคุยมีเนี่ยเรื่องจังจะจังกับวะเนาะจังเสียดีตัวกันเลยเปลี่ยวสุท่าพิบาร์เลยกูเลชีลีเนี่ยเนี่ยเช็ดแดงกับกูเลชีเตียงยูพยองเนี่ยโอ้ปงใจยาสุดดูตาสุยาเซนี่เนี่ยดูพี่นี่อาวะเนาะที่สุยาเซหูเปียวไปเมล็ดเลยมีคนเป่าจ้าจริงอ่ะเลยปัญญาอีฐานะตะคู่ลงด้วยปงยิ่งมะกาวมูวะเนาะยัดแหละมะกาวหน่าอยู่ถั่วลาเมตัวนี้เนี่ยดีสู้เหยมูฤชินี่เอ๋สู้เอาเลยเปียวท่าဖြစ်ပါတယ်ဒီမှာသူပထဝီဘာသာရက်ပေါ့เนาะဖြေဆိုတဲ့ February 18ရက်ဒီမိကုန်းနေပေါ့ကြာနေခြင်းနဲ့မကွေးမြို့မှာပြတ်နဲ့နေပြီးတော့နောက်တစ်နေ့ဖြေဆိုမယ်တမိုင်းဘာသာရက်မိကုန်းကတော့ဒီ Facebook ပေါ်အထိဒီထွက်လာတာပေါ့เนาะဒီမိခွန်းနေထွက်လာတာဖြစ်ပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးတော့မကွေတိုင်းဒေသကြီးပညာရေးမှုနဲ့တွဲဆုံဖို့ဒီ70ရဲ့တတင်းတော့ကစူးစမ်းပေးမယ်တွဲဆုံခွင့်မရခဲ့ဘူးဆိုပြီးတော့ဒါတော့ပြောဆိုမှုတွေရှိထားပါတယ်ဒီတစ်ဖက်တစ်လမ်းကနေပညာရေးကိုအဆင်မြင်နေအချိန်မှာဒီလိုမျိုးမိခွန်းပေါက်ကြားရပါတယ်အချိန်ကြီးကပေါ့เนาะဒီတော်တော်အဆင်မပြေဘူးလို့ပြောရမှာပဲရှင်ဟုတ်ပြီးတော့အရင်တုန်းကဒီအဆူရဆင်မရှိပေမဲ့အခု၄နဲ့၈တန်းကိုစာမွေးကြီးအဆူရဆင်နေနဲ့ပြန်စစ်နေတဲ့အချိန်မှာမိကုံးကဘာလို့တောက်လျှောက်ပေါက်နေလဲပေါ့နော်ပထမစားပေါက်တဲ့အချိန်လေးကဘာလို့မထိန်သိမ်းနိုင်လဲဆိုတာကိုလည်းတစ်ချက်ပြန်ပြီးတော့စဉ်းစားရမှာဖြစ်ပါတယ်ဟုတ်ဒါကတော့ဒီ70ရဲ့သတင်းလေးပါနောက်ထပ်သတင်းတစ်ခုကဒီဟိုအသက်ခံရတဲ့ကချင်ဆီယမ2ဦးရဲ့သတင်းလေးပါပဲဒီကချင်ဆီယမ2ဦးသက်ခံရလဲဆိုရင်ခုဆိုရင်လည်းတစ်နှစ်ကျော်အောင်ရှိလာပြီဖြစ်ပါတယ်ဒီခရစ်ယာန်လောအပေးတဲ့ကချင်ဆီယမ2ဦးကိုအတ္တမပြုခြင်းတပြက်ခံရမှုကတစ်နှစ်နဲ့တလားကျော်ပြီဖြစ်ပေမဲ့လည်းတရားခံကိုဖော်ထုတ်နိုင်ခြင်းမရှိသေးပါဘူးဒီ2015ခုနှစ်ဇန်နဝါရီလကရှမ်းပြည်နယ်မြောက်ပိုင်းမှာအာရမပြုကျင့်တပြက်ခံခဲ့ရတဲ့ကချင်ဆီယမ2ဦးပေါ့နော်သူတို့ရဲ့အမှုအဆိုရင်လည်းတစ်နှစ်နဲ့တလားကျော်ကြာမြင့်ခဲ့ပြီးဖြစ်ပေမဲ့လည်းခုချိန်ထိတရားခံကိုဖော်ထုတ်နိုင်ခြင်းမရှိသေးပါဘူးကချင်နှစ်ချင်းခရီးရန်အဖွဲ့ချုပ်ရဲ့အထွေထွေအတွင်းရင်းမှုဒေါက်တာဆလန်ဆန်ဆွန်ကဒါနဲ့ပတ်သက်ပြောထားတာကတော့ဆီယမ2ဦးအသက်ခံရတာဟာတစ်နှစ်နဲ့တလားပြည့်ပေမဲ့လည်းတရားခံဘသူဘဝဆိုတာဖော်ထုတ်နိုင်ခြင်းမရှိသေးပါဘူးတဲ့ထူးခြားမှုအနေနဲ့ကတော့ဘာမှမရှိဘူးဒီကာလမှာထူးတာဆိုလို့အမီမဖို့လို့သူတက်မတော်သားဟောင်းတူဆိုပြီးတော့ကျွန်တော်တို့စီကိုစာရေးပို့တဲ့စာတစောင်းတော့ရှိပါရဲ့အဲ့ဒါကတော့အထက်မှာဗာရေးထားလဲဆိုတော့တဲ့အမှုနဲ့ပတ်သက်ပြီးတော့သူထင်မြင်ယူဆချက်တွေကိုရေးသားထားတာတဲ့ကျန်တာကတော့ထူးခြားမှုမရှိဘူးဆိုပြီးတော့ဒီ February 19ရက်နေ့ကပြောဆိုထားပါရဲ့ပြီးခဲ့တဲ့ January 19ရက်ကကချင်းဆီယမ2ဦးအသက်ခံရတဲ့ပတ်သက်ပြီးတော့အောင်းမွေဝဲဆူတောင်းပွဲနဲ့တဲ့သတင်းစာရှင်းလင်းပွဲကိုဒီရန်ကုန်မြို့မှာရှိတဲ့မြန်မာနိုင်ငံနှစ်ချင်းခရီးရန်အသင်းချုပ်မှာပြုလုပ်ခဲ့ပါရဲ့ဆီယမ2ဦးအသက်ခံရမှုဟာတရားခံကိုဖော်ထုတ်နိုင်ဖို့အတွက်ကိုမူဆဲခရိုင်ရဲတပ်ဖွဲ့နဲ့ကစင်းနှစ်ချင်းခရိုင်အဖွဲ့ချုပ်တို့ပေါင်းပြီးဖွဲ့စည်းထားတဲ့စုံစမ်းစစ်ဆေးရေးအဖွဲ့တွေရတဲ့အခင်းဖြစ်ရွာနဲ့နီးနပ်ပဝန်ကျင်ကရွာသားတွေကိုစုံစမ်းစစ်ဆေးမှုတွေပြုလုပ်ခဲ့ပေမဲ့တန်တရားဖြစ်ပေါ်တဲ့ချက်လက်တွေကိုမတွေ့ရှိခဲ့ရပါဘူး။ဆီယမ2ဦးသက်ခံရတဲ့ပတ်သက်ပြီးတော့အခင်းဖြစ်ပွားစဉ်ကာလကဒီကြေးရွာကိုရောက်ရှိနေတဲ့တမရော်သား28ဦးကို
ซซี้หมูริปิโลแค่ไปมาแล้วทุจ้ามุไม่ရှိแก่วุสุบิยอขอปะท่าล่ะบ่าหอบายดีกระเชิญเสี่ยมาเล่2อึดแท้ขันอ่ะเนี่ยปะทะไปยอดีตะแพกกะตัวสุยาสุดีตะมรอบายกะบ่เนาะตะมรอบายกะဒီရောကျူးလွန်နေဆိုရပြောဆိုထားတာရှိတယ်။ဒါပေမဲ့အဲ့အချိန်မှာအခုချိန်ထိရတော့ဒီတက်မတော်ပိုင်းကကျူးလွန်နေဆိုပေမဲ့လည်းအခုချိန်ဒီဖန်စီအေးအေးယူနိုင်မှုမရှိသေးဘူးပေါ့နော်။ဟုတ်ကဲ့ပါရှင်။ထူးခြားတာတစ်ခုကဒီတက်မတော်ပိုင်းကအမီမဖော်လို့သူတယောက်ကသာဒီသူတို့ဒီစာရေးပြီးတော့နော်သူတို့အကြောင်းကြားတာတစ်ခုပဲရှိတယ်။ဒါပြင်ဒီကိုပိုင်းမှုကလည်းအခုချိန်ဒီလိုနော်ပြောနိုင်ချင်မရှိသေးပါဘူးရှင်။ဟုတ်။ပြောနောက်သတင်းတစ်ခုအနေနဲ့ဒီပြည်မြန်မာကသတင်းလေးပါ။ပြစ်စစ်မီဖူလုံမသာတဲ့ပလတ်စတိတ်လုပ်ငန်းအတွက်ပြည်ပရင်းနှီးမြှုပ်နှံသူတွေဝင်ရောက်လာနိုင်မယ်ဆိုပြီးတော့ဒါပြောထားတာပါ။ဒီမနက်ကမှာလည်းလျှက်စစ်မီဖူလုံမှုဆိုတာလည်းအခုကတော့စူးစမ်းနေကြတဲ့အနေထားပါပဲเนาะပြည်တွင်းပြည်ပါတဲ့ရင်းနှီးမြှုပ်နှံမှုတွေထပ်မံဝင်ရောက်လာဖို့ကိုတဲ့ဆဲဆောင်နိုင်မှုနိုင်ငံတော်အစိုးရကလျှက်စစ်မီကိုလုံလောက်အောင်ပေးမှာဖြစ်မယ်ဆိုပြီးတော့ဒီမနက်ကပလတ်စတိတ်လုပ်ငန်းရှင်များအသင်းရဲ့အတွင်းရေးမှုကပြောဆိုထားတာဖြစ်ပါတယ်ဒါသူတို့ဒီပြန်မပြောလဲဆိုတော့ဒီပေါ့เนาะဖေဖော်ဝါရီ19ရက်နေ့ကပြုလုပ်တဲ့ပထမအကြိမ်အသင်းသားစုံကြီးနှစ်ပတ်လည်အစည်းအဝေးမှာသူကပြောလိုက်တာဖြစ်ပါတယ်အဓိကအရေးကြီးတာကတော့ဒီပြည်ပရင်းနှီးမြှုပ်နှံမှုနဲ့ပတ်သက်ပြီးအဓိကအရေးကြီးတာကမျက်စင်မီပေါ့နော်မျက်စင်မီပလတ်စတစ်လုပ်ငန်းကတဲ့လျှက်စင်မီကိုတကယ်သုံးရတဲ့လုပ်ငန်းဖြစ်တဲ့အတွက်နိုင်ငံတကာရင်းနှီးမြှုပ်နှံခြင်းနဲ့ပူးပေါင်းဆောင်ရွက်ခြင်းနဲ့ဒါပေမဲ့သူတို့ကြောက်တာကနိုင်ငံရေးနဲ့လျှက်စင်မီပါပဲဆိုပြီးတော့ဒါပြောဆိုထားပါတယ်ဒါကတော့ဒီပလတ်စတစ်လုပ်ငန်းမှမဟုတ်ပါဘူးပေါ့နော်ဒီပြည်ပရင်းနှီးမြှုပ်နှံမှုအတွက်တကယ်လိုအပ်တာကဒီလျှက်စင်မီကအဓိကကိုဖြစ်နေရပါပြီးတော့နောက်တစ်ခုနိုင်ငံရေးအနေအထားပေါ့နော်အမေအခုချိန်မှာနိုင်ငံရေးအနေအထားကတော့ကောင်းမွန်တဲ့အပြောင်းလဲတစ်ခုကိုရောက်လာပြီဆိုတော့ဒီအပြောင်းလဲကနေပြီးတော့အခုရှိနေတဲ့မြန်မာနိုင်ငံမှာလိုအပ်ချက်တွေကိုဘယ်လိုပေါ်ဆောင်ပေးနိုင်မလဲဆိုတာကတော့တစ်ချက်ပြန်ကြည့်ရမှာဖြစ်ပါရဲ့ရှင်။ဟုတ်ကဲ့။အကဲနောက်တတ်တော်မှာလို့ဖတ်ကြရအောင်ဆီစဉ်နေနော်။ဒီ11နဲ့ကတူနေကိုပဲရွေးထားပါတယ်ရှင်။ဆမ်နာစလီမှာပါတာပေါ့နော်။ဒါကတော့ဒီပြည်သူနှစ်ယောက်လို့ထင်ရပါပေါ့နော်။သူတို့ကြီးကပြောနေကြတာပါ။ညင်းနေကြတာပါလဲဆိုတော့ပြင်းတင့်နေတဲ့ပြင်းကောင်းမယ်။နောက်တစ်ယောက်ကတော့မပြင်းတင့်ဘူးမပြင်းကောင်းမယ်တဲ့။အဲ့လိုမျိုးဝေဖန်ပြောဆိုမှုလို့နောက်တစ်ယောက်ကပြောထားတယ်ဘာမှမလုပ်ဖြစ်ပဲနဲ့ညင်းခုံနေတယ်ပဲကုံနေတဲ့အချိန်တွေကိုနှမျောလိုက်တာဗျာဆိုပြီးတော့ဒါသူကနေပြီးတော့ကတ်တွန်းဆရာရွာဇောနေပြီးတော့ဟိုသူကတရုပ်ဖော်ထားတာပါရှင်ဇာကဟာကတော့အခုလက်ရှိသူပြောချင်တဲ့ຢာຢာဆိုလို့ရှိရင်အခုလက်ရှိပြင်ချင်နေတဲ့ဥပဒေလေးကိုလည်းပြောတာလည်းဖြစ်ချင်းဖြစ်မယ်အခုလက်ရှိလုံးနေတဲ့မြန်မာနိုင်ငံမူဝါဒလမ်းစဉ်လေးကိုအများကြီးကိုသူချုံပြီးပြောရတယ်ဖြစ်ချင်းဖြစ်မှာပေါ့နော်ဒါတော့ကတ်တွန်းဆရာရွာဇောကတရုပ်ထားတာဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါဒီကတ်တွန်းလေးနဲ့ပဲဒီနေ့ထွက်ရှိလာတဲ့သတင်းစာရည်ကစိတ်ဝင်စားဖို့ရသတင်းလေးကိုတင်ဆက်ပေးခဲ့တဲ့အစီအစဉ်ကိုဒီမှာပဲရှင်းနာလိုက်ပါရစေ။ဒီ video ကိုကြည့်ရှုအားပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်။